မွေးရစီဝါတွေတုံးဆွဲသူရောင်းသူတွေများလုံးနေတာကြောင့်လို့ဆိုကာကချင်ပြည်နယ်နမ်းမမြို့မှာဇွန်လ24ရက်နေ့ကဒေသခံတွေဟာစစ်နှပြထုတ်ဖော်မှုပြုလုပ်ခဲ့လို့သိရပါတယ်စနပြပွဲသို့နမ်းမမြို့ခံများနဲ့အဆိုပါပဝန်းကျင်ကျေးရွာများမှာဒေသခံ400ကျော်တက်ရောက်ခဲ့ပြီးဒေသတွင်းမွေးရစေဝါရောင်းချသူများကတနန်းလက်ကျပုံစရာတွေကင်ဆောင်ရောင်းချနေတာကြောင့်မတက်ရောက်ရဲတဲ့ကျေးရွာဒေသခံများလည်းရှိနေတယ်လို့ဆန္ဒပြပွဲကိုဦးဆောင်သူများကပြောပါရယ်ဆန္ဒထုတ်ဖော်ရမှာဒေသခံများဟာမွေးရရောင်းသူတိုးရံသူနိုင်ငံတော်မှဖန်ဝန်းနှန်းကိုမဆောင်ရွက်သူအလိုမရှိနမ်းမဖြတ်ထွန်းထွန်းထွက်သွားရောင်းချသူအားကူညီသူတိုးရံသူစတဲ့ဆိုင်းပုံများကင်ဆွဲကဆန္ဒပြဖော်ထုတ်ခဲ့ခြင်းဖြစ်တယ်လို့သိရပါရယ်မွေးရစေဝါရောင်းသူကဘလောက်အားကောင်းတယ်လဲဆိုရင်တနင်္ဂနွေနေ့မျိုးတွေမှာအလကားသုံးခိုင်းတာဝတ်သားတွေဝယ်ပြီးဟင်းချက်ကျွေးတာတွေပါရှိနေရလို့ကြားနေရကြောင်းဒီဒေသမှာတုံးတဲ့သူဘလောက်များလဲဆိုရင်လဲဆိုင်ချိန်မှာပြိုးနှုတ်တို့တခြားစုပေါင်းလောက်ရမယ်ဆိုရင်ဆေးပြားတို့အဖြူတို့မပေးရင်လူမရတာမျိုးထိဖြစ်နေတယ်လို့နတ်မာကျေးမျိုးမှရမိရဖတအိုးဖြစ်သူဦးတောင်းညာကပြောပါရယ်နမ်းမအုပ်ချုပ်ရေးမှုဦးခင်အောင်ထေးကလည်းမွေးရစေဝါတုံးဆွဲသူတွေဟာ80ရာခိုင်နှုန်းလောက်အထိဖြစ်နေပြီးမွေးရစေရောင်းသူတွေဟာလည်းတနတ်တွေနဲ့ချင်းချောက်တာမျိုးတွေရှိနေတယ်လို့ပြောပါတယ်ပြခဲ့တဲ့ဂျုံလာ20ရက်နေ့ကကချင်ပြည်နယ်မွန်းညင်းဒေသနမ်းမမြို့မှာမူရရာဇာတအုပ်ကိုဖမ်းဆီးရမှာအဓိကတရားခံလွတ်မြောက်ခဲ့ပြီးဇနီးဖြစ်သူကိုတနက်နေ့လက်ပြဘုံများမူရစေဝါများနဲ့အတူဖမ်းဆီးရမိခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တယ်လို့သိရပါဗျ။2019ခုနှစ်နိုဝင်ဘာလ9ရက်နေ့ကလည်းကချင်ပြည်နယ်မွန်းညင်းမြို့နယ်နမားကျေးရွာနယ်မြေရဲစခန်းအပိုင်းတောင်အင်းကျေးရွာအုပ်စုနတ်စွန်းတောင်တန်းလက်ဆန်ရွာပြက်အနီးတောင်ကျေးမှာတရားမဝင်လက်နက်ကင်ဆောင်ပြီးမူရရောင်းတဲ့အဖွဲ့ကိုတက်နစ်ရဲမှဝင်စီရာအဓိကတန်တရားဖြစ်သူထွန်းထွန်းခေါ်အောင်ဝင်းထွန်းမှာလွတ်မြောက်သွားခဲ့ကမွေးရစေဝါ30ပြီးနဲ့30ရန်ရောက်ရှိနေသူ28ဦးကိုတပ်တေခံပစ္စည်းတွေနဲ့ဖမ်းဆီးရမိခဲ့တဲ့ဖြစ်စဉ်လည်းဖြစ်ပွားခဲ့တယ်လို့သိရပါဗျ။